ตัวเนี่ยปုံสันดิบรามักก็เอาแล้วมาเอสบอร์ตกองเนี่ยไม่ดูไปดาพี่แล้วคณะเลิกทาพี่แล้วเมกะเกมี่เว็บซาร์ผู้เชียร์ปูพี่แล้วอเยจี้ก็เลยดิปากะนาเลียบาแล้วฉิเนี่ยหนูมาตรุปากะแล้ววิชั่นก็ลงอตาก็เปลี่ยนแล้วตั้วพี่แล้วไปเกมี่เลเวล 1 ชั้นมาแล้วฮีโอเคชาวุดก็เลยไม่เหลือบ่นาเลียจะเช็มแชมป์เปลี่ยนไปตั้วบาพี่คณะก็มองไม่ได้だแม้อปอแล้วก็จะเราแคปเทนอลุเลยอ่าไทม์แมชเนี่ยตลอดเลยไล่ว่าเลยเปล่าเลยอย่าดิคัปเทนลงไหนเลยสิดิณตาลียาเนี่ยพองพี่แล้ว ดาเมโฮปากก็เลยบลูแบ็คกูอิญซ่าเนี่ยจะเราจะเอาโลแบร์เรชพวกก็2ตีนลงมาเอาหลอกยิเซกูไม่ใช่อูดีก็รอโกแบ็คกูเซฟโหรปูพี่แล้วเสียอัตตันนี่ป่ะเนาะแล้วดิว่าสลีนาทรัพลีเนี่ยก็ดิณตาลียาด้วยแต่ปูพี่แล้วเอาขึ้นมาแล้วแท้มาได้รอเลยดีกว่ามาเอสเลฟบาญาเนี่ยมาตัวดิเมกะอดิกครีดิโอไปชิงไม่ได้เลยเกมี่แบนนูกูลงซาพี่ว่าเนี่ยเราตรวจออบเจกต์ก็บาเลสสุดแล้วเราจะเอาดิจี้อ่ะเรามาป่ะเอสบาวดิ
ီး brand sport ကပို့ပြီးတော့တုံးထားတယ်ဆိုတော့ဗောနော်ကျွန်တော်မပြတ်ပါဘူးအော်ပေါ်စင်ကျွန်သွားတဲ့နောက်မှာတော့ fan plus တကယ်ကိုနီးကပ်နေခဲ့ပြီနောက်ဆုံးပြန်ပြေးနေမယ် ace ball ဝမ်းအလာမှုထားတယ်ဒါပေမဲ့ level ကျွန်တော် trap ပြန်ချပြီးတော့ level 2ပါ냐လုံးမယ်ဆိုလို့ရှိရင်တော့20လောက်တော့ရနိုင်တယ်ဒါပေမဲ့ KB ပြန်ပြစ်နေရင်းနဲ့ပဲ fan plus ကတော့ brand sport ရရှိသွားခဲ့ပါပြီအဲ့တော့ဒီဘက်ကနေပဲ ace ball မှုလာပေါ်သွားပြီဆိုတော့မှာ grip နေနေတော့ဖလင်ကလည်းပါလိုက်ပြတာ oh my god ကျွန်တော်လုံးဝပဲ pressure တွေပေးနေရနောက်ပါတော့ rocket okay yeah ဘာပေါ်ဒီ gaming နဲ့ revo ရဲ့ဒီ xbox ကကျွန်တော်တို့ဒီ nolly ကကောင်းကောင်းကြီးထိန်းထားပေးလို့ရတယ်ပြီးတော့ xbox ကဒီ gaming ရောကသူတို့ကဒီ rain ပုံစံမျိုးဆိုတော့ကျွန်တော်ဒီ nolly အောက်လမ်းမှာမနေပဲနဲ့အပေါ်လမ်းပြောင်းပြီးတော့ thomas ကိုအောက်လမ်းပြန်ချလိုက်မှာဆိုတော့စိုးတော့မစိုးဘူးဗျအဲ့တော့ဒီ game number 1ပွဲစဉ်မှာတော့ fabulous girl brand နဲ့အဖွဲ့မှာရရှိထားခဲ့သောညာလည်းပဲကျွန်တော်တို့ကျန်ရီတော့ပြည်လည်နေတော့မဟုတ်သေးဘူးနှစ်သိန်းတော့သူ့ထောင်နေသူပဲအဲ့တော့တစ်ဘက်ကလည်း JB နေတော့ Hyper မဖေးသေးဒီဘက်လည်း Hyper level တူတူပါပဲအာလီမန်တော့အရင်ကြီးပြောစရာမလိုနှစ်သိန်းတော့အသိကြီးနေဖြစ်နေတော့နည်းနည်းတော့ထိန်းကစားပါတော့အဲ့တော့ online တော့ Asma ခဏရောက်လာပြီးရဲ Rainbow သူမှ lesson စနေပါညာပေးပွားကြီးချက်ချင်းမဲ့ JB ရောပြုရှင် reflection ရဲ့ဒီ Bestia ဒီဘက်ပါလာပြီးပဲ stand check ultimate level 2ဆိုရင်တော့ပြတ်ပါပြီအဓိကဒီ Asma Radar နေတော့ Xbox ရာနေပြီး ultimate ကိုမရရအောင်တောင်းလန့်နိုင်တာတကယ်ကိုကောင်းတဲ့အချက်ချက်ဖြစ်သွားခဲ့ပြီးတော့အဲ Lancelot Laron ရဲ့ချိန်နဲ့ right time ဖြစ်သွားပြီနော်အမှ Hero K 11တော့ပြန်ပြီးဖြစ်နေပါပြီအဲ့တော့အပေါ်လမ်းမှာ Kimi နဲ့ Trigger လာတော့တို့ဒီအပေါ်လမ်း first star ပါလင်းနေပြီးယူဖို့တော့ရှိမှာနဲ့ Thomas ကလည်းချက်ချင်းပဲပြန်ပြီးတော့ဒီ back ကတော့ကျလာပြီးတယ်ဆိုတော့ Hero K က11တို့ tower push ပိုင်းနဲ့နည်းနည်းတော့လိုအပ်နေသေးတယ်ဗျာနည်းနည်းလေးပဲတို့ဒီဘက်ကနေပြီးတော့ Selena တော်တော်လေးကောင်းပါတယ် Bram နေနဲ့တော့တို့ Selena ကတော့အဆင်ပြေတယ်ဗျာနော်အဲဟိုဘက်ကလည်း Natalia ဒီ Selena trap ပြီးတော်တော်လေးကြည့်ပြီးရှောင်နေရတယ်အဲ့တော့အပေါ်နားမှာနည်းနည်းတော့ဇုံတော့ဇုံနေရယ် Okay rocket တွေကပြစ်ပြီးတော့ပဲဒီကျွန်တော် buggy crab ပေါ့နော်အဲ့တော့ကြောက်အောင်စားပါလေကဲဒီကမှာ green ရဲ့ natalia ရောတောက်လျှောက်ဒီ gaming အနားမှာကက်ကက်ပြီးတော့လုံးဝ vision ပြတော့တော်တော်လေးလက်ကောင်းတယ် asma banana star moon လာတဲ့ဆိုနေမှာလည်းအရှိရနေပြီး asla တို့ဘာလို့ထိန်းထားပြီးရလဲပုံပြီးတော့ mine နေရောလေ green သွားပြီးတော့ပေါ်နေသွားတော့ less internet ဒီဘာလို့တစ်ချက်စာလေးမှာဆိုကျွန်တော် atlas stand လည်းရှိနေသေးတယ်ဆိုတော့နောက်မှာဆိုကျွန်တော်နောက်ထပ်ပဲနောက်ကနေ gaming တော့ battery အတင်းပြေကဲကိုစူးစမ်းနေမှာလေနောက်မှာလည်းဒါ jay oh two မှာထပ်ပြီးတော့ feather ပေးတဲ့ကြားထဲမှာနောက်ကနေပြီးတော့ trap level 1ဆိုလို့ရှိရင်တော်တော်လေးတော့နားရဆိုနေမှာအကောင်းဆုံးပဲ battery ပြန်ဘတ်ဝိုင်းနေမှာ dev game by aspirator နောက်ထပ်ကဲမိပါပေးလိုက်ရရင်လည်းသူတို့စုပေါင်း Hero K 3000တော့ပေးလိုက်ရပြီဗျအဲ့တော့ Star Moon ကတော့ကျွန်တော်ထပ်ပြီးတော့မသုံးတော့ဒီဘက်တင်မှာ Hero K 3000တော့ပေးလိုက်ရဟိုင်ပါပါဝါလည်းမသားမို့ Inferno ထပ်ပြီးတော့ PRS မှာရှိရလိုက်ဆုံးနေတဲ့ကြားထဲမှာသူကပရစီဆုံးရှိနေသေးတယ်တာဝါထဲမှာပြန်ခေါ်နေ Fan GNS2 ပဲကျွန်တော်တို့တီးရောမတီးပါဘူးဒါမှလည်းအာ Natalia နေလိုက်ကောက်ဖို့အတွက်ကြိုးစားဦးမှာလာပါတော့ဆဲမလျှော့သေးဘူး Asma အင်းလွယ်တော့မလွယ်တော့တော့အဲ့တော့လည်းဘာပြောခုနကဒီနာကဲဗင်ဂျေအက်စမာဟီရိုကိနှစ်ကောင်ဇက်တိုက်ရလိုက်တာအောင်မ JB ရတယ်ဒီဘက်မှာအစင်ပြည့်လဲကင်မီကလည်းပြတ်သွားတဲ့အနေအထားတစ်ခုကဘရန်ဒါကိုတိတ်ပြီးပြောကြတော့မကောင်းဘူးဗျဆန်စပတ်သူတို့ရဲ့ဒီနာလီယာ vision တစ်ခုကနေပဲဘယ်တယ်ဦးတော့အတားကြီးပဲနန်ဆိုင်မြောက်သွားတာလေးကတော့တော်တော်လေးတော့မိုက်ပါတယ်ကင်မီအနေနဲ့တော့ကျွန်တော်ဂျိုင်ငယ်ကြီးပြီးသွားပြီအဲ့တော့ကျွန်တော်ပြူဝါ damage နိုင်ငယ်တော့ပေါင်းတော့နော်ဒီရေပြုတ်မှာတော့အဲ့တော့ Natalia ကတော့ကျွန်တော် vision တော့ပေါ်သွားပြီအဲ့ဒီအချိန်ဒီမှာ online ကတော့ဒီဘက်ကနေပြီးတော့ ace bomb Lancelot အနေနဲ့ live ပြီးတော့တတ်နေတဲ့ပုံစံမျိုးပါပဲအဲ့တော့ဒီဘက်မှာကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော် 2 versus 1တော့တိတ်တော့မပြတ်သွားဘူးအအောက်မှာတော့ထပ်ပြီးတော့ပြတ်သွားတာပါနော်ဟာ hyper main ကိုမပြတ်ပါ yeah အဲ့ဘာပြောအောက်လမ်းကဒီ ace ball မရှိတဲ့အချိန်မှာတစ်ချိန်ဒီ attack ကတော့ back ကတော့ကြာပေးတဲ့အပေါ်လမ်း trade လာသူဘဲတဲမှာအရင်ကြီးပါဝင်တောက်ဆောင်တာမျိုးမရှိဘူးဆိုနေမှာသူထိန်းနေလိန်ရတော့လုံးဝ easy စေးပဲဗျာအဲ့တော့လက်ရှိမှာတော့ဒီဘက်ကနေ advice arrow သွားပြီးတော့ထိနေပြီ Cena တဲတွေကိုနေနေမှာ level 1 ultimate နဲ့တူပဲ JP အကောင်းဆုံးပဲသူ့ကိုယ်သူပြန်ပြီးတော့ save နိုင်ခဲ့ပါတယ်။ဒီနာလီယာတောက်လျှောက်နာဒီ Selena ရဲ့ trap တွေစားနေတာတော်တော်များနေပြီပေါ့နော်။သူဒီဘက်ချက်ကိုလာလာပြီးတော့ vision ကြည့်တာကိုလည်း Selena သိရဆိုရင်နောက်မှာ trap တွေတော့ dead တွေပဲချပေးထားတယ်။အဲ့တော့အပေါ်လမ်းကတော့နည်းနည်းလေး Kevin နဲ့ Asmara နေနဲ့နည်းနည်းလေးဒီ tower position မှလေးစပြီးတော့လောက်တော့ဘောသူ lane တော့ချိန်လိုက်ပြီး first tower အကောင်းဆုံးတော့ကာပြီးလိုက်နိုင်တယ်ပေါ့နော်။အောက်လမ်းမှာတော့အော်ပြောနေတယ် star moon တွေပါတယ်ပေးထားသေးပဲ။ဒါမှလည်း rebound နေတော့ကျွန်တော် armor ship ပြန်တက်တာလည်းရှိတော့ရှိရပါတော့။အဲ့တော့သေဖို့တော့မလွယ်ဘူးသူလည်း
Hero ke 25 chalo pwe ni 9 minute ba shi thi ya po pyo di sans pa pa ka a sin pye ni ma so lo shin no a di assassin na kaung thong na ne a nei tha myo ma le king di yauk la ne a mya do kimi twet tor tor lo atat an ni ya do po pyo so win ya ba de a ro sans pa ni ne la shi chin ni myo ma hero ke 9 kaung ne ta si ya shi ni ye a ro di pa ka bram ni ne le thuru tor tor le ko save yu ni ya bya a pyo yin ne ba polan first da ba ro pa wa ke bi thika thuru nat ta le yo a le ma spare di a myai thong myo light sha ni ya ba no ซีรีน่าก็ไม่ติดเห็นดีใจจี้พี่ซอเปลี่ยนนี่ตะราเราอุบะแม่เลยตัวนี้ลูกคันคอมแมนด์พี่ก็เปลี่ยนได้เลยตลอดนี้หนีซะเลยเนาะอืมเออแล้วโมราลงอ่ะซับไรบ์มีบามันโซชินะนาลียะบัวก็ตลอดนี้ตนาเสียไปได้มั้ยแล้วลงอ่ะดีดิเฟนซีฟวิชั่นนี่บาดีซีรีน่าเปลี่ยนมาชาราไปดิก็ก็นาวเทอะเนี่ยเกมเมอร์วินมาไนท์เดนเนียลตูนเนเนลีวิชั่นจี้ไปมั้ยเนาะอ๋อนาตาลียาปอไว้นอกมาเกมมีเตะพี่แล้วมาตู้รอตัดเดปาไว้ซื้อ
rocket banyan ni rebo live video level 1 ni mouk dia stand tua pio mi ni ba ti de aro tap pio be greek natalia ni ne ro tap man pe lai ya ba bi ko wa re pon san le de ke o tin de lat pa long wa ji de di pwe ma ro oh di ba de ma ro jo a le ya ni be first tower pe lai ya ba ro mya wa bi ai naw ma ro thomas ni ne tu ma inferno ma shi yin tu sou ma ro ya me aro di ba ka ni bubsy ya aku ne pyan phye chin taw nya le be aro flin ya ro khon wa bi as ma ro star mo tap pio miss ni ne be kimmi a kaung lo ma lwet myaw ni se ba ဒါပေမဲ့ဒီဘက်မှာ brand သူတို့ဘက်ကလည်းဒီဘာမှမဖြစ်သွားနိုင်သေးရဲ့ဘောနော်တာဝါအခုမှတစ်လုံးနှစ်လုံးဟီးရိုးကေးဆိုတာအလောက်ထိရိုင်းခွာသေးတာမဟုတ်တဲ့အခြေအနေမျိုးမှာအဓိကကင်မီတာဒီသက်ပုံပြီး identity များလာမှာဆိုတော့ natalia နဲ့ dolly တို့ glue ဆိုင်မှာတော့ရာမဲ့တစ်ပတ်က asma လဲသူဒီဝင်ဝင်ပြီးတော့ star moon အုပ်တာလေးတွေနေနဲ့လိုအပ်ချက်လေးအနေငယ်ရှိနေတယ်လေဆိုတဲ့အခြေအနေမျိုးမှာတော့ athlete back ကသာကောင်းကောင်းလေးပေးထားနိုင်မှာဆိုလို့ရှိရင်တော့ brand တို့လည်းဒီပြန်ပြီးတော့ game ပေါ်လို့ရတာ Oh my god great သူ့အနေနဲ့တော်တော်လေးကိုပဲခြုံတန်းကြီးကိုသူဝင်လို့ဝင်ရမရှိဘူးဖြစ်နေအောင်เนาะအဲ့တော့ကြောင့်မလို့ simple view selina ကိုရိုင်းကလည်းတော်တော်လေး bite တယ်ဗျာသူ trap ချတာရဲ့ site တွေကလေဒီ back line နေတယ်မှာ vision ဝင်ကြည့်တော့လုံးဝမခံတော့ဘူးเนาะကြည့်ရင်တော့ရှေ့ရပဲကြည့်ပါတော့နောက်ကတော့လာမကြည့်နဲ့မခံဘူးလို့ပါတော့သူချလာတဲ့နေရာလေးကတော်တော်လေးလဲကောင်းတယ်ဗောနော်အဲ့တော့လေဒီခါမှာ first tower တော့ suspect သူတို့တော့တော်တော်ကြီးလိုချင်တယ်ဒါပေမဲ့မင်းသားမှာဘယ်တဲ့ sign လိုက်တိုင်းဒီ tower ယူဖို့အခြေအနေလောကမဖြစ်ခဲ့ဘူးဆိုတော့ကြောင့်တော့ first tower အရင်ဆုံးရထားတာတော့ brand ဘက်ကပဲဖြစ်ပါတယ် tower ကတော့တစ်လုံးနှလုံး brand ကတော့တစ်လုံးပဲရသေးတယ်ဗောနော်ဒါပေမဲ့လည်းပဲဒီ network different ကတော့အရင်ကတော့ကွာနေမျိုးမဟုတ်ဘူးဆိုမဲ့3000တော့ကွာတယ်ဒါပေမဲ့ making 3000တော့အရင်ပြောပါလောက်တော့မဟုတ်ဘူးဗောနော်အဲ day 5 sign လိုက်တဲ့အချိန်ကျတော့ damage ကမျှရတယ်ဗျ fail ဖြစ်တယ်နှစ်သင်းလောက်အဲ့လိုမျိုးကဲအမ rebound နည်းနည်းတော့ position တော့ကျုံတယ်သူ့မှာဘာပြောလဲ energy ball immortal ဆိုတော့လေအသက်ကတော့တေမာတော့မဟုတ်သေးဘူး immortal ဟုတ်တယ်အနောက်မှာလည်းဒီ natalia ကလုံးဝတဲရီဝင်ဝင်နိုင်ဖို့တော့ချိုးနေပါ Okay ဆိုရင်တော့ silent small တော့တွေးပြီးတော့သုံးနေသေးပဲ kim ပြန်ပြီးတော့ပြင့်နေနောက်ကဒီ advice arrow နည်းနည်းပြီးတော့နောက်ပြီးသားသေးပဲ green နည်းနည်းတော့ ultimate သုံးရတဲ့ပုံစံပါပဲကဲဘာပြောဒီ natalia သူဝင်ပြီးတော့အဲ့လိုမျိုးလေးအနောက်ကနေနောက်ပေးနေတာ kim အတွက်ဘာဖြစ်လဲဆိုရင်ဘယ်တဲမှာသူ damage ပေးဖို့အဆင်မပြေဘူးအနားမှာလည်း selina လည်းတန်းပြီးတော့ဒီ stand ပြီးလို့ကောင်းတဲ့ကောင်းမျိုးမဟုတ်တော့နေနေလေးတော့သူ position တော့ကျုံလို့တော့မရတော့ဘူးဗျ map control ကတော့တော်တော်လေးကောင်းတယ်လက်ရှိ map control လုံးဝအဖေးမခံဘူး level 2 damage level 5နဲ့ကောင်းပါပါ trailer ဖြစ်နေရတဲ့ကြောင့်မလို့အရင်တော့ပြည်လည်နေရမျိုးတော့မဟုတ်ဘူးပေါ့နော်ဒီနှစ်ကောင်လုံးကတော့မသိမျိုးတွေဖြစ်တယ်ကဲတော့ online ကိုပို့ပြီးတော့မျက်စိကျနေတဲ့ suspect နောက်မှလည်းထပ်ပြီးရောပဲ back line နဲ့ဝင်နိုင်ဖို့ natalia ready position ယူဖို့ ਆਈ position ကျုံရတဲ့ kim မျိုးတကလုံး athlete တော့ရှိပြီမလဲဒီကမှာတော့ခေါင်းထဲပဲကျုံတော့ကျုံနေပါပြီအဲ့တော့ sina ultimate တွေပါပြီး py နောက်မှာ oh lancelot ultimate py နောက်မှာ fertile 2 man ပဲဒါပေမဲ့ rough the line နဲ့တူပဲကျွန်တော်ဒီဘက်ကနေပြီးတော့ဒီ spray ကြီးပြန်ပြီးတော့ပေးထားသေးတယ် penalty zone 1 man လေးပဲ natalia ထိုင်ပြီးတော့ show နေသေးပဲ win out ပြီဆိုတော့တော့ပါဒီဘက်ကနေပြီးတော့ trailer တက်ပါနေနေပဲ advance arrow ကလည်း quality ကိုသွားထိတယ်ပဲဒါပေမဲ့သုံးကောင်ကြားထဲမှာဝင်ကုတ်တော့မလွယ်ပါဘူး။အပနေဆုံးရင်တော်တော်ကြီးပိုပါ။ဒါမှမဟုတ်အပေါ်လမ်းမှာလည်း rebound တော်တော်လေးအနေရကြားထဲမှာ star mode တစ်ချက် galen speed ပါထပ်မှန်ပြီးတော့ပဲ kevin j ရရှိထားပါပြီ။အဲ့တော့လက်ရှိချိန်ဒီရော hero k 4ကောင်6ကောင်လောက်ဖြစ်သွားပြီ။ rocket မီးဆွဲနေတယ်။ advice arrow နည်းနည်းလေးပဲလိုသွားတယ်။ဒီပွဲမှာတော့တကယ်ကိုပဲကျွန်တော်တို့ဒီလောကပေါ့နော်စကေးဖူးတွေကိုပြပြနေတာတော်တော်မိုက်တယ်ဒါပေမဲ့ဒီ blue buff တွေပါရတော့ကျွန်တော်နှစ်သိန်းတော့တူတူပဲအော် offense တို့သွားထိနေရရတော့အဆင်မပြေဘူး level 2 fire damage နဲ့ chase speed damage တော့ပြတ်သွားခဲ့ oh my god ကောင်းလိုက်တာအဲ့တော့ဒီဘက်ကနေပြီးတော့ကျွန်တော် ls နေတော့သူ further အဲ့တော့ level 2မရှိတော့တော့ further ပေးတော့ပေးခြင်းဒါပေမဲ့သူကိုယ်တိုင်မသွေးနေနေပြီ one man လေးတော့ပန်းလာတူလာပရာဒီဆုံး2 man နေကြားမှာကင်းပြီးပြနေရင်းနေပဲတကောင်းတော့ပြန်လည်ပြီးတော့ရရှိခဲ့ပါတယ်အဲ့တော့မင်းမကင်းပြီးအော်ဒါပေမဲ့နောက်မှဝင်ပြီးတော့
Atlet win net. I'm a channel of Jamino Benalia Tesawine never came in Debaki. Now that through the Hiroki, you were a Madero, I'm looking the first hour by now, but Mimasano, should I was a Najan or a Hiroki out of Takar, or the Supon Chang or Saragon, so Metawaja, Lilonti, San Papa Yashi, Suspend in your authority, B or the city, you were now watching or Shesatomshin, Yobaka or Konosaku, Tabino or Damakawa, came in it. And I mean, they do assassin Faluma, the Paka, backup, the Apobia, Saint Pini, and you train a star on Terra Pira, and I'm a leve, the Divine Aero standing Jarimaro to go to Piazza. Like, oh my god, damn you, I tried to give me rocket to chat. The game over, the game who did it, a jam you were right down Pilon Ajibar, came me, Selina Surakumuri, Jarimaro, as more that damn you to talk about me. I'm not the chain better than my lotion or came me, Matuma. But Tony Violet Pala was not Nadiana instant Chapu at Roger Madero Madero, and Trubaga Hiro get the Kamiachi TP at Chenny Mumma, Lori Violet, Poro Pony Babi. Let's see, change here or dream here at time, eh? That you get she been a piano bureau, Tadi Yashi Lare, Bram Ninero, or Lolly Pony be a Natalia or Dame, oh no, don't worry, she met in it. Not gonna win that by Melodo Bula. Oh my god, what the fuck? I'm blowing tea while him. Yamalu, he thought he and Noma, someone that came here of an ultimate Pian Pier Punama, eh, Noma. Oh, the game will have a person to go later by the creed. The college don't be on the thing with Jackie Mapoma, creed. That one will be a Nazo, Susano, Juzani, Pianto Oma, the Pagan Wayland, Tomorrow, she or human to the air of Petro Park, the door, your body, gave me pinion, and you got three of my tools who will be the Pagani Pure, the Connie Chang, or Pelzi, a power be now on a lassie, is under the Jarama. Hero K, lay on to you, be like a worry. Oh, I will, oh, run on Pilana, so I can hear Nally, I don't have that army with the call me to call, the road, pay the sign I had, eh? Pure lady, Fury Selina, the visor, a rody at a dolly. My dear, well, not only by the truck damage, Jarama, the Paga. The Kevin J. Asma Banalamakan and the Blue Shane Lady. JB Kunaka Pedem at the Pedra, Yan saw watching you a long time. Is come loud. Oh, no, win Louis, Dame Majawa, Natalia Palani, when I became you some of the Oda, the two companies of Pianca, the Tony Jarama, Natalia Nina Cree, damn you to PI, the PY, let the Dolly Miamari. Yeah, by your first lorry by your brain is for Yashi Tai, so the Jarato, Luani, the Apollon first hour, all and first hour, you must send you out a call no matter what I suppose, Tawa, the low man pointing, Satomini Winjama, Sharasu, Tawa Pushing Man, or Jaino Kohani, my dear. So, D. Selina, yeah, the tall you will be tame your eyes, Natalia, air the town every time. Yeah, by your dig on to a truck divide, that did Pachanama, Toy with Tarabi will load at Wellama, the trucker, or the Paka, the Sanspa Janga, and our Shia, but not at all. I will came into Digunaga. We might not change your mind. Do on the identical one. But you know, survival worry. Do really mind. I don't know. Do you know? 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 Do you Do you know? So, Selina, no one lied at Tausha Lighten. Over Marjorie came in here, better option, maybe, to tap ya, Panya Lobo. Oh, Panadizo, Waman Liva, Brazia, Wimbiro, Bessapri, PR, Damalebe, so the Lancelon, you know, Selina, we put a calabi, came in, tap your silent, and Jama, as you know, to came in here, Pjotwagi, now one of your Ella stand, the Tony, now Johnny is reaching in you, but the Lancelot went on the Lancet insanity, JLP, the Imagine Player to be in you, right, Dalibe. PMP one even ultimate PM to one and Noma. I'm a little impressive power and Noma. Tamo, two men, PM Penny, never last long machine or a better Kuba, Natalia, Salon will be Oma, like the Pagani, Peter Ellen, now a common PMP, same ace ball, Motor Damage, Jayama, Asma, the Tower, and you like you, so many times, save of it. I'm not sure if you're a little bit of a Oh, the doll you, my Adiga, Kale and Pari, a Korean, if you're a child, we don't need to know what to go more. What do you think? Do you have been in the living room? Then be what the appeal at Digo, damage me, my other opinion, to my enemy by Nala Machido, Tamil and Malo, or the Nalia Batam, you to look like Yaraba. Okay, or Lancelot, the doll you, come on and pee wagged it. Tamil living, not so living weapons, power, get it for one power, draw damage from Yaraba.
Tracer ကိုယ်တိုင်လည်းဒီ defense identity ပဲသွားရဲဆိုမှ level သူ့ရဲ့ငကို damage လည်းပါတော့ပါပါတယ်။ဒီ damage ရလည်းဒီကောင်လည်းများနေတော့မယ်။ဒီ level 1ဒီပို့ပြီးတော့ level တွေမြင့်လာတယ်များတော့ပို့ပြီးတော့ damage ကြီးများတယ်ပေါ့နော်။အဲ့တော့စုပေါင်း tower က3လုံး6လုံးထပ်ဝတ်တော့ကွာတယ်။နောက်ထပ်လောက်ထပ်ပို့ရတဲ့ second 85 second လောက်ကျန်နေသေးတော့ဒီကြားထဲမှာတို့နောက်ထပ် battle လေးကြီးလည်းကျွန်တော်မြင်ချင်ပါသေးတယ်။လက်ရှိအချိန်ထိကတော့ကျွန်တော် brand နေနဲ့တော့ဒါ73កောင်ဟိုဘက်ကလည်း sunspot 14កောင် tower ကတော့6လုံး3လုံးပေါ့နော်3လုံးနီးပါးလောက်ကွာနေပြ။တာဝါရီကတော့တော်တော်လေးကိုတားတယ်ဒီဘက်ဒီဆန်စပါကနေပြီးတော့ဒါပေမဲ့ဒီနည်းနည်းလေးတစ်ခုပိုဇရှင်ရဆိုလို့ရှိရင်တော့အဲ့လိုအေးပေါ့ပြောလို့တော့မရသေးပါဘူးကျွန်တော်နော်ဘာမှပြောလို့မရသေးဘူးဟုတ်တယ်ဘာမှပြောလို့မရသေးဘူးဘာပြောကင်မင်ရဆိုတော့ကျွန်တော်တို့မှာနေတာဝါပြန်ပြီးတော့ဟိုပွဲစားတာအောင်မယ်ဆိုရှင်တာဝါပြန်ပြီးတော့ယူရတော့လောကမခက်ခဲဘူးပြီးတော့လည်းဒီလောကဘယ်တဲ့တဲ့ဝင်းမုတ်အတွက်အင်းနေရှိဖို့အတွက်ကလည်း trailer penalty zone တွေရောပြင်ရတယ်စရီနိုင်း aero တွေရှိရဲဒါအောင်မထိုက်ပြ athletic federal တွေကလည်းဘလန်ဒီဘလောက်လောက်ဒီဘဏ္ဍကောင်တွေဆွဲပေးမယ်ဆိုတာကျွန်တော်နေဘယ်တဲ့တဲ့မှကြည့်ရမှာပေါ့နော်ဟိုဘက်ကလည်း purify မပေါဘူးဆိုတော့ဒီ airlock လုံးနိုင်တယ်လို့ပဲကျွန်တော်အဆင်ပြေသွားနိုင်ကြတော့များတယ်အဲ့တော့ဒီ blue back ကိုတော့ lance lock ဝင်တော့တိုက်သွားပြီ level 2 oh retreat ပေါသွားတယ်အဆင်ပြေသွားတယ်ပြဒီဘက်ကကျွန်တော် bazier အတင်းအီတော့ spray ပေးတာပြီး lance lock ultimate ကြီးတယ်မှာ napta silent နေ on နေတယ်ပဲတက်ပြီးတော့ပြတ်သွားတာစင်းတာ2 man ပန်းပေးတာ penalty zone 3 man lance insanity နောက်က level 2ပိုင်းပြီး immune လို့ပို့ကြိုးစားရမယ် level lance lock ပေါသွားရင်တော့မကင်းပြီးပြန်ပြစ်နေပြီ star mode နဲ့တူပဲ airlock ကောင်ကပြန်ပြီးတော့အပါကောင်သွားနိုင်မသေးတယ်ကဲချင်းထက်မှန်ပြီးတော့တကောင်ရဖို့အတွက်ကြိုးစားကျင်တော့ level ကင်းပြီးပြစ်နေတဲ့ damage တွေကိုကဲချင်းမကန်နိုင်တဲ့နောက်မှာရှီးတော့ပြန်ပြီးတော့စုနေတဲ့ armor ရှီးပြုတ်သွားခဲ့တဲ့နောက်မှာ rebo imported ကျန်ရင်စဲပဲဆိုတော့ oh flyer မှာကုန်ပြီးတော့အနီးကပ်လို့ပို့ကြိုးစားမှသေးတယ် imported တော့ပြန်ပြီးတော့ကျသွားပြီဒါမှမဟုတ် level ကင်းပြီးပြစ်နေတဲ့ damage ကိုတော့ asmarada မီးတွေဆွဲလောင်နေတဲ့ blue မတော့မကန်နိုင်ဘူးဗျဟုတ်ကဲ့ဒီကောင် damage ကလည်းတက်ပြီးတော့ asma မတိုးကျင်တယ်လို့ဖြစ်နေပြီ asma ကို thermal score ဆိုတော့လည်းဒီကောင်လည်းဖြတ်ရတော့ခက်တယ်အနားကသူ့အောင်ဒီ why မျိုး damage ပေးဖို့ rebo ကလည်းသူ့ကိုယ်တိုင်တော့မှပဲ immortal ကျလိုက်ဒီ energy bar ပြုတ်လိုက်တဲ့ဆိုတော့အရှိုင်းကြီးနဲ့ရှိရတယ်မတိုးရဘူးဖြစ်နေတော့ kimi နဲ့သူ hero kick ရဖို့တက်ကအစ်မပြေခဲ့တာမျိုးလေးလဲမြင်နေရပါပြီအဲ့တော့ကျွန်တော် ace bomb အော်ဒီထဲမှာရှိတယ် necklace ပါတယ်နော်ဒါပေမဲ့ sea ကအဲ့လိုကြီးတက်မှာတော့မဟုတ်လို့ lasting insanity နောက်ကနေ rocket ပြပါပြီးပါလာပြီးဆိုတော့နောက်မှာ kevin j ကျွန်တော်အသေးလေး꽌နေပြီးဆိုတော့နောက်မှာ star bomb ပြအောင်နေနေပဲ ace bomb ပါသွားခဲ့ပြီဒါပေမဲ့ level ဒီဘက်ကနေပြီးတော့ brand ရဲ့ selina တော့ကျွန်တော် level 1ကုတ်ချက်တစ်ခုနဲ့ပဲအဆုံးသတ်ခဲ့ပါတယ်အဲ့1 for 1ဆိုတော့အချိန်မျိုးမှာတော့ဒီတစ်ခါမှာ second law တွေပါရည်လဲပေါ်နေပြီ။နှစ်တင်းတော့ hero key ကလည်းမကွာတော့ nowhere banner ဆိုတာလဲဒီ 1k 2k ဆိုတာအရင်များတဲ့ပမာဏမဟုတ်ဒါပေမဲ့အောက်လဲမှာသွားပြီးတော့ပေါ်နေနေပဲချက်ချင်းမဲ့ ultimate 3 minute ပြန်ပြီးတော့ဖြောက်သွားပါပြီ။ဟာကျွန်တော်ဒီပွဲမှာတော့ sunspot ဘက်က natalia လဲအလုပ်တစ်ခုဖြစ်နေရပါတော့ကျွန်တော် selina စီနော်တော်လေးကောင်းပါတယ်သူဒီ damage type ဆော့လာတော်တော်မှန်သွားတယ်သူက support နဲ့ဆိုလို့ရှိရင်အဲ့လောက်ကြီးအဆင်ပြေမှာအဆင်ပြေမယ်လို့မထင်ဘူးအဓိကဒီ stand ပြီးရောလောက်ပဲရမယ်အခုကဒီသူကိုယ်တိုင်ဝင်ကုတ်တာမျိုးတွေပါလုပေးလို့ရတယ်သူနေ lightning touch on river necklace lollipop ဖြစ်တော့တောင်မလို့ပေါ့တော်တော်လေး damage ထွက်ပါတယ်ဟုတ်တယ်ဘာပေါ့ဒီ selina လည်း damage ကထွက်လာနေမြောက်အောင်လဲအောင်နည်းနည်းလေးသူတို့ဒီ vision ပြင်းပြီးရှူရတော့ကောင်းမနာတလီယာအောင်လဲအောင်နည်းနည်းလေးသူက trying နေတယ်ပြီးတော့ဒီကမှာ lolly ပါလည်းပုံနေဆိုတဲ့အခြေအနေမျိုးမှာခုနကသူတို့ရဲ့ဒီ hobo combo လေးကမိုက်တယ် lesson insanity ကိုမှအာဒီအဲ့ဒါလည်းကဖက်တယ်ပြီးလို့ရှိရင်ဒီ penalty zone အဲ့လိုမျိုးပုံစံကလုံးဝတသားရကြမယ်ဆိုလို့ရှိရင်တော့တစ်ဖက်က JB တို့ဘာလို့လဲနေရတဲ့အလားအရင်တော့အဆင်ပြေမနေဘူးဗျအဓိက JB အစောကြီးပြက်ပြက်သွားတယ်ပြီးတော့သူပိုင်းရတဲ့ကောင်တွေကလည်းခွေးလိုနွားလိုကောင်တွေဖြစ်နေရပါတော့ပြီးတော့သူအထဲကြီးဝင်ပိုင်းမောကလည်းမလွယ်ဘူးစီးနာ advisor error တွေကလည်းတအားကောင်းလွန်းကြီးနေရအပြင်မှာ KM ရဲ့ spray damage တွေကလည်းနည်းနည်းလေးSK ရရင်ရဆိုလို့ပြန်ပြန်ပြီးတော့ပြစ်ပင်းနေရဆိုတော့လေတော်တော်ဆိုးတယ်ဗျ JB ကိုယ်တိုင်လည်း Magic Play နဲ့အတူပဲအတီနာရှိနှစ်ခုလုံးကိုတွဲပြီးတော့သွားထားတဲ့အနေအထားမှာရှိပါတယ်အဲ့တော့လောင်နားမှာရောင်းမေးရောင်းပင်းနေပဲပြန်ပြီးတော့ Lane Pushing လုံးမလား Battle on Nine on ဆိုင်မလားဆိုလို့ရှိရင်တော့ Brand ဘက်ကသူတို့ကတော့ Battle တော့ Nine on ဆိုင်မှာပဲဒီ Natalia ကလုံးဝအဲ့လိုမျိုးဒီ Side Lane ကိုပြန်ပြီးသွားနေတဲ့အခြေပါဒီချိန်မှာသာသူတို့ Hero Kick တစ်ကောင်သားနှစ်ကောင်သားဆိုလို့ရှိရင်လည်းမစိုးဘူးဗျဒါမဲ့လေ Rebo တို့ဘာလို့ရှိနေတဲ့အခြေအနေမျိုးမှာတော့ Fake Law ပဲဖြစ်ပေါ်များတယ်အောက်လမ်းမှာ Natalia Pressure ပေးနေဒီမှာ Asma ကိုလည်းကျွန်တော်စီနာသွားပြီးတော့ထိန်းနေပုံစံမျိုးဖိန်းလော့နေနေမှာလန်စလော့ပေါ့ကိုလေးကကုန်ပြီးတော့စီနာပြတ်သွားခဲ့ပြီနောက်ကနေဘရာဇီယာဝိုးရီရိုးရီကြားရမှာဒီဘက်ကနေကင်းပြီးပြည့်ရတာအနေနဲ့ဒုက္ခရောက်နေအဲ့ချင်းမျိုးမှာတော့ဒီဘက်ကနေထပ်ပြီးတော့ JP ကလည်းသွားလော့နေရဲ့ကဲဗင်ဂျေးမရှိတော့တဲ့အချိန်တွေတခုကတော့လောကပေးရပြီကွာအဲ့တော့ဒီလော့နာမှာကဲဗင်ဂျေးအိုးမိုင်ဂေါ့ကျွန်တော်အစောကြီးပဲတက်သွားပြီပေါ့နော်အဲ့တော့လောကတော့ပါသွားခဲ့ပါပြီဒီမှာလည်းနတာလီယာဝင်ကောက်နေရင်းနဲ့ဆိုတော့အဲ့ဘာပေါ့နာလီယာနဲ့ရီဘိုရလိုက်တော့စုပေါင်းဟီရိုကိနှစ်ကောင် 5 versus 3တော်လေးကောင်းတယ်တိရအက်စမာအနေနဲ့ဒီကေဗင်ဂျီနဲ့ပြတ်သွားလန်စလော့120တော့ပြီးသွားပြီ ultimate flinga ခွန်သွားတယ်အိုးနောက်ဆုံးတစ်ချက်ကိုခြံထားသေးတယ်မရှိတော့ဘူးထင်လို့ကျွန်တော်ပနတီဆုံးဝင်ပြီးတဲ့နောက်မှာရှင်းနေသေးတယ်ကျွန်တော်ကဲအဲ့တော့လန်စလော့ကဂန်တိုင်ဖမ်းလို့မရဘူးဆိုတော့အဲ့ဒါကိုပြောတော်တော်ဆိုးတယ်ဒီ1နေရာဟိုခံထားလို့မရဘူးတိုးဝဲဒီ1ဘလောက်သုံးမွဲရဲဆိုတာလဲကိုတိုင်းစီခံနေရမှာပဲသိမှာပေါ့နော်အဲ့တော့လေဒီကောင်းရဲ့နောက်ထပ် SK တကွက်ဖြစ်တဲ့ level 1နဲ့ပဲအကောင်းဆုံး brand ဒီဆုံးရှောင်မြသွားတယ်အဲ့တော့ kimi တော့မသေးသွားတာလေးရော brand တော့ကနည်းနည်းလေးဟိုဘယ်လိုရမလဲအဆင်ပြေသွားစီတယ်ပေါ့နော်
တော့လောကတော့ပေါ်လန်းနေလာပြီဒီကပြင်ပြထွက်ဖို့ကလည်းရီဗိုး4စက္ကန့်ဆိုတော့လေဒီကမှတော့5 versus 5တော့ပြတော့ဘယ်တက်ပြီးတော့မြင်ရတော့မှာပါအဲ့တော့ကျွန်တော်ဒီ16កောင်19កောင်ဆိုတဲ့အခြေအနေမျိုးမှာလောကအပေါ်လန်းနေပြီးတော့တက်လာပြီးအဲ့တော့ဒီလောကကိုတော့အကောင်းဆုံးဘယ်လိုမျိုး defend ပါလို့တာလေအဲ့တော့နာလီယာအပေါ်လန်းကသွားပြီးနည်းနည်းသူကလိန်ကိုတောင်းအောင်တော့ပြန်ပြီးတော့လုံနေရချင်းမှာအောက်လမ်းမှာတော့ရီဘိုး8ဘောက်တော့တာဝင်ယူပြီးတော့ခရီးရီတော့ရှင်းမင်းနေရတယ်ဒီတော့မှပြောတာ JB လက်ဒီတစ်ပတ်ကပေးတဲ့ကင်မီရဲ့မချက်တမ်းမျိုးမခံစားနိုင်အောင်ဆိုတဲ့အခြေအနေမျိုးမှာသူတို့လိုချင်နေတဲ့ဂိမ်းနဲ့ပဲဝမ်အဲ့လောက်ထိပြီးတော့လွယ်ကူမနီကဲဦးပြအဲ့တော့ဘရိုင်းစ
ไอ้น้องอ่ะลอกจิ๋วมันล้วนอยู่เนาะเหล่านี้ถ้าแล้วดีพวกก็ตรุคุณน่ะดีนาลียาตูเบเดเดมาอะลอกที่ปอไล่เปาะไล่ลงไม่ย้ายไล่จ๋าแล้วป่าแล้วตะพักก็แอดลักก็แล้วตู้มาอินโมเดลบาญาเนี่ยลงอ่ะชื่อมาสเปซชื่อมาซาร์เวอร์ไวปีดีซาร์เวอร์ไวส่วนไอ้เฉยนี้မျိုးมาသူတို့ဘက်ကလည်း S Master Moon ကလည်းတေဝရိုက်ကောင်နဲ့ဖြစ်သွားခဲ့ပြီးတော့ Spending နဲ့ Waste ဖြစ်သွားတော့နောက်ထပ်တက်ဖို့အတွက်သူတို့မှဘာ Ultimate မှမကြံတော့တာလည်းပါတယ်ဗျ။အဲအဲ့တော့ကျွန်တော်တို့ဒီ Mega Delay မှာကြားလိုက်တယ်ဗောနော်လောပါလေး Mega Delay နဲ့တူပဲဒီပွဲစဉ်ရဲ့ Gain Number 1ဝင်လို့ Suspect နေနဲ့ဥဆောင်နေပြီ။အဲ့တော့ကျွန်တော်တို့ဒါ Suspect ကတော့တည့်ရတိုင်ပဲ Philip မှာတော်တော်လေး Strong ဖြစ်တဲ့အတင်းတင်းဆိုတော့ညာလည်းပဲဒီဘက်က Brand နေနဲ့လည်းအဲ့လိုကြီးအစ်စက်မဆန်ဘူးဆိုတော့ပြနေဗောနော်။ဒီပွဲမှာလည်းဗန်စီယာနဲ့တော်တော်ဆဆိုဒီကောင်ဒေါင်းရှော့တွေလိုက်ပြီးစတမ်းချက်ချင်းတော့ပဲသွားပြီးတော့ဘယ်တိကဖျူချက်ချင်းဖလစ်က3မိနစ်လောက်ပဲသွားရပါပြီ။အော် green နေတယ်သုံးဝမရောက်ဘူးဗျ။အဲ့ကြားမှာသူ့ fatter ရော export မုတ်တာရောဘလို့မှကိုပြောက်လို့မရောက်ဘူး။အော်သူနောက်ကနေပြန်မထွက်ပဲရှေ့ကနေပြန်ထွက်ဖို့ကြိုးစားမလွယ်ပါဘူး။အဲ့တော့ဗန်စီယာသွားပြီးတော့ cameo damage တွေစားပြီးတော့တစ်ပတ်မှလည်းတို့ဒီဘက်ကနေပြီး LS တွေတကောင်နဲ့ပဲနှကောင်ကြားရမှာတို့ဒီဘက်က10နှကောင်ပြတ်သွားပြီဆိုတော့နောက်ပါဟိုဘက်ကနေပြီး LS ပါထပ်ပြီးတော့ပြေးလိုက်ရပါတယ်။အဲ့တော့တန်းနှကောင် sacrifice လုပ်သွားတယ်။သူတို့ဘက်ကဒီ hero key တွေမပေးရဘူးတော်တော့ဗောနော်အဲ့တော့လေအောင်လဲမှာဒီ traceler ရဲ့တားမဲ့ကိုသွားပြီးထိမိထားရဲ S မှာထိုက်ပြီး advisor A တော့နည်းနည်းလေးပဲလိုရတာပါ damage တွေရောတော်တော်လေးတော့ပြင်းနေပြီဒီ support တွေရာဆိုတာ damage ထွက်လာပြီဗောနော် okay အဲ့တော့ကျွန်တော်အကြားလေးရဲ့မှာပဲအဲ့နာလီယာပြတ်သွားလို့ချိန်ကျတော့ game တွေကတော်တော်လေးနေရထိုင်တာဖင်လုံသွားတဲ့အနေထားမျိုးနောက်တက် loss ထွက်ဖို့ကလည်း second 30ဒီကတက် loss ဆိုတဲ့အခြေအနေမျိုးမှာကျတော့ဒီကောင် damage လည်းများမယ်အဲ့တော့လေတော်တော်လေးကို glue ဆိုက်ပြီးတော့မှဒီ loss ကိုလုံးဖို့အတွက်ကြိုးစားမှာလောကဘယ်လိုပြီးသွားလဲလဲမှာလောကပထမဆုံး second tower နဲ့နေတယ် brand ကချိန်နေလိုက်ရတယ်အဲတို့ဒီ online first tower တော့မရသေးဘူး brand ကျတော့အဲ့တော့ဒီလောကတော့ပို့ပြီးတော့ကျွန်တော်တို့ဟိုပြတ်သွားနိုင်ရင်များတယ်မေးစရရတွေပို့ပြီးတော့ကျန်းလာပြီဒီကောင်အဲဘာလို့လဲဆိုတော့ကျွန်တော်ဒီလောကိုအဲ suspect အနေနဲ့ဆိုင်ခေါ်ဆိုင်နဲ့ဆိုင်မယ်တကယ်ကျုံးနေကျုံးမယ်ဟုတ်ပေးရင်လည်းပေးမယ်ဗောနောကျွန်တော်ဘာလုပ်မှာလဲဒီလောပုံမှာအများကြီးမူတည်ပါမှာဗျာအဓိကတော့ဟုတ်ပါကလေဒီလောက်ပေးလို့မရပေးလိုက်လို့ရှိရင်အခုထိန်းထားတဲ့အချိန်တွေထက်ပိုပြီးဆိုးရွားတဲ့အချိန်တွေတခုဖြစ်ပေါ်လာနိုင်ပါတော့အဲ့တော့လေသူတို့ဒီကင်းပြီးအရင်ပြတ်လို့ရှိရင်တော့ Sunset ဘက်ကတော့တော်တော်အဆင်ပြေမယ်တစ်ဖက်ကလည်း Natalia အရင်ပြတ်သွားလို့ရှိရင်လည်းကင်းပြီးကလုံးဝအေးဆေးပဲဆိုတော့တစ်ဖက်ကလည်းကင်းပြီးကိုအရင်ရှာမယ်တစ်ဖက်ကကြောက်လည်း Natalia တော့အရင်ရှာဖို့လည်းလိုအပ်တယ်ဒီကြားထဲမှာ Asma Radar JPO မှာထိန်းရမှာဆိုတော့ကြီးစရာတွေကတော့ပို့ပြီးတော့ Brand ဘက်ကတော့များတော့များတယ်ကင်းပြီးနေတော့ Vision လုံးဝမပြတော့ဘူး Iron Banner မှာမပေါ်ပြီးသားသေးဘူးနော်သူ့အနေနဲ့ဘယ်လိမ့်မှရှိရဆိုတော့ Brand အနေနဲ့ Command တာခတ်နေတဲ့အခြေအနေမျိုးသူဖြစ်အောင်လုပ်ပေးထားတယ်အဲ I know Dora Dero Win ကိုနေပြီး Silent ကြီးကြားထဲမှာဒါပေမဲ့เนเน่အရေးအောင်သဘောလောက်ပဲနဲ့တူပါတယ်ဒါမဲ့ level ulti မတော့ရင်တော့မလွတ်လောက်တော့ဘူးဆိုတဲ့နောက်မှာတော့ဆရာကြီးအဲ့မှုတ်တော့တော့ရှောင်းသားပါတယ်ကောင်းနေတဲ့အသိရမယ်ဒီကောင်တော့တောပြီးတော့စတယ်သူ့မှာဒီ level အိုးထပ်ပြီးတော့ဒီကောင်မှာ faint တော့ဘာညာမျိုးနဲ့ပဲ sense back ကတော့ lorry ပါတော့စပြီးတော့ win လုံးနေပြီနောက်မှာ game trader လာရှိနေပါတယ်အဲ့တော့ပြောနေရင်လည်းပဲ low ကတော့သူ့ရဲ့နှစ်တုံးလောက်ပဲကျန်တော့တယ် LS နေကခေါင်းဝင်တိုးနေပြီ ultimate တွေနှစ်ခုတော့ပေးသွားပြီ penalty ဆုံး one man leave pan out ပုံစံမှာဒီပါလဲ Natalia နောက်ကနေပြီး win နိုင်ပြီ kill ကဲတာဒါပေမဲ့တီဝါဖို့များနေရဲ့ဆိုတော့တကယ်ကိုပဲကဲဆိုးရှာသူလေးပါပဲ import ပြန်ထမှာတော့ LS နေတော့မတိွားခဲ့ဘူးအဲ့နောက်မှာတော့နောက်ကလေ Cena Trap တွေပါတော့ပါတယ်တစ်ဖက်မှာလည်း import ပြန်ထမှာတော့ကျွန်တော် Tracer ထပ်မှန်ပြီးတော့ပြီးလိုက်ရပါတယ်ဟုတ်ကင်းပြီးတော့ level 2တုံးတာတစ်ဖက်က wall နောက်ကိုမကျော်ပါဘူးသူကအရန်ကြီး pressure တွေကြားရရနေပြီးတော့တုံးလိုက်ရတဲ့အခြေအနေမျိုးမှာတော်တော်လေးဒီ wall မကျော်ဘဲနဲ့ပဲကြံခဲ့တဲ့နောက်မှာတော့ Bazier damage နဲ့ပဲတိွားခဲ့ပါတယ်
ကျွန်တော်လည်းဒီအက်စမာယူထွက်သွားတော့အကုန်လုံးဝိုင်းပြီးတော့ဒါမေ့ဂျ်အန်တီမီတီပေးလိုက်တဲ့အချိန်မှာသူတို့ဘက်ကလုံးဝကင်မျိုးဘက်ကလွတ်သွားတယ်အဲ့တော့လေဟီရိုကင်နှစ်ကောင်တော့မှဆက်ပါရရှိလိုက်တာပါဒါတော့ကင်ပါပဲအဲ့တော့ဆိုင်လန့်တက်ပြီးတော့ပေးခြင်းနေပြီးစတာဝန်တွေပါအုံနေရဆိုတော့နောက်မှာဒီဘက်ကနေပြီးတော့စီလီနာဒဲရီပြီးနေရပြီဒီမှာလဲကျွန်တော်လန်ဆိုတော့ဖီဇီကယ်တေးတေးလေ
now my thought is in a day when going on my JP but the walls and now our tower or throne lonely yachuni in a gain number one sunset back the gay